Hello, alo ming la ba. MITDC official YouTube channel ni video chu su ba de. Chano di ne mya we pe me tin da ro Adobe Premiere Pro CC the ma po no. Chano re web stabilizer a chang go le la pe ya ma phit par de. Web stabilizer su da ja ro mimin do camera ne yai tha de footage de ya le myin u sin no. Chano di web stabilizer go a thong pyu pi do di and the stabilized လောက် ကြ တာ ပေါ့ နော် footage ကို အရင် လောက် ခါ ရတဲ့ video တခု ကို ကျွန်တော် ညီ အောင် view လုပ် တဲ့ နေရာ မှာ Adobe Premiere Pro theme warp stabilizer ကို အသုံး ပြု ပြီး တော့ ကဲဒါ ဆိုရင် တော့ အခု ကျွန်တော် သင်ခင်းစာ ကို မစ တင် ခင် မှာ ကျွန်တော် တို့ ရဲ့ YouTube channel ကို subscribe မလုပ် ရသေး ဘူး ဆိုရင် subscribe လေး အရင် လုပ် ထား ပေးဖို့ တောင်း ဆို ပါတယ် The YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့် up ပေးနိုင်ပါတယ်ခင်ဗျာ။ကြည့်ဒါဆိုရင်တော့အခုကျွန်တော် Adobe Premiere Pro ထည့်ဖို့တော်လိုက်ပါမယ်။ Adobe Premiere Pro ထည့်ဖို့ရောက်တဲ့အခါမှာကျွန်တော် online ကနေပြီးတော့ down ထားတဲ့ video ကလေးတစ်ခုရှိပါတယ်။အရင်ကော shake ဖြစ်တယ်ပေါ့နော်။အရင်ကော camera shake ကလှုပ်နေတာပေါ့နော်။အဲ့ဒီလှုပ်နေတဲ့ video လေးကိုကျွန်တော်တို့ကနေပြီးတော့ကြည့်အောင်လုပ်။ဒါဆိုရင်တော့အရင်သိတာကဲဒါဆိုရင်တော့အခုကျွန်တော်တို့တွေဒီဗီဒီယိုတစ်ခုရဲ့အစားကိုဗီဒီယိုဒီ time indicator လို့လည်းခေါ်တယ် play head လို့လည်းခေါ်တယ်အဲ့ဒီ play head ဟာဒီနေရာလေးမှာရောက်နေတယ်အလေးနေရာလေးမှာရောက်နေတယ်ဆိုရင်ကျွန်တော်တို့အစားကိုတော့မယ်ဆိုရင်တော့ keyboard ပေါ်မှာ home key ကိုနှိပ်ပေးရမှာဖြစ်ပါတယ်ကျွန်တော်အဆုံးကိုတော့မယ်ဆိုရင် end key ကိုနှိပ်ပေးရမှာဖြစ်ပါတယ် keyboard ပေါ်မှာ home key နဲ့ end key ဆိုတာရှိပါတယ်home key ကိုနှိပ်လိုက်လို့ရှိရင်အစားကိုရောက်တော့တယ်အဲ့ဒီနေရာမှာကျွန်တော်တို့ i ကိုထည့်နှိပ်တယ် i ကိုထည့်နှိပ်တယ်ဆိုတာကြတော့အိမ်ပိုင်းယူတာဖြစ်ပါတယ်ပြီးရင်တော့ keyboard ပေါ်က n key ကိုနှိပ်တယ်အဲ n key ကိုနှိပ်တယ်ဆိုတာဒီ play head ကိုနောက်ဆုံးကိုပို့လိုက်တာပေါ့နော်ကျွန်တော်တို့ဒီ video ကလေးတစ်ခုရဲ့နောက်ဆုံးကိုရောက်တော့တယ်အဲ့ခါမှာကြတော့ကျွန်တော်တို့က o ကိုထည့်နှိပ်တယ် o ကိုထည့်နှိပ်လိုက်တဲ့အခါမှာကြတော့ကျွန်တော်တို့ဒီအဲဒီနေရာမှာဒီပေါ့နော်အိမ်ပိုင်းအောက်ပိုင်းကိုတက်မှတ်ပြီးတော့ပြီပေါ့နော်အိမ်ပိုင်းအောက်ပိုင်းကိုတက်မှတ်တဲ့နေလိုက်ရင်ပဲဖြစ်ပါတယ်သူ့ကိုအစားပြန်ပြီးတော့ home key ကိုနှိပ်လိုက်တဲ့အခါမှာကျတော့အစားကိုပြန်ရောက်တော့မယ်အဲ့ခါကျတော့ဒီ video ကလေးလေးကိုနမူနာလေးကြည့်မယ်ဆိုရင်တော့ keyboard ပေါ် space bar ကိုပုတ်ပြီးတော့နမူနာကြည့်လို့ရပါတယ်ဒီ video ကလေးကအရန်ကို shape ဖြစ်နေတဲ့ shape ဖြစ်နေတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့လိုမျိုး shape ဖြစ်နေတဲ့ဒီဗီဒီယိုတွေကိုကျွန်တော်တို့ကဘယ်လိုမျိုး stabilize လုပ်မလဲဘယ်လိုမျိုးညင်အောင်လုပ်မလဲဆိုတော့ကျွန်တော်တို့ effect ကိုတော့မယ် effect ကကြတော့ဒီ window ကနေပြီးတော့ effect ဆိုရင် shift 7ပေါ့နော် shift 7ကိုနှိပ်လိုက်လို့ရှိရင် effect panel ထဲကိုရောက်တော့မှာဖြစ်ပါတယ်အဲ့ဒီ effect panel ထဲမှာ warp warp stabilizer ဆိုတာရှိပါတယ် warp stabilizer effect ကိုကျွန်တော်တို့ဒီဗီဒီယိုကလေးထဲကိုဆွဲထည့်ပေးရမှာဖြစ်ပါတယ်ကဲဆွဲထည့်လိုက်လို့ရှိရင်သူက analyzing in background လုပ်ဝင်တယ်ပေါ့နော်အဲ analyze လုပ်ဝင်တယ်ဆိုတော့ကြာတော့ဒီ video ကလေးတစ်ခုက web stabilizing လုပ်လို့ရမရဆိုပြီးတော့သူကအဲစစ်စစ်နေတာဖြစ်ပါတယ်ဒီစစ်စစ်နေတဲ့ဟာလေးတွေကိုကျွန်တော်တို့ကနေပြီးတော့ဒီ set up ပေါ်မှာမူတည်ပြီးတော့အနည်းအမြင်ကြာတဲ့သလိုဒီ video ကလေးတစ်ခုရဲ့အနည်းအမြင်ပေါ်မှာလည်းကြာတဲ့ပါတယ်ဒီ video ကလေးတစ်ခုကနှဲလားမြင်လားဒီ video ကလေးတစ်ခုကအတူလားပေါ့နော်ဒီဗီဒီယိုကလေးတစ်ခုကအရင်ရှင်နေလားသူစက္ကန့်ကအရင်များနေလားပေါ့နော်ဒီဘက်မှာကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့အဲဒီ percent တွေကိုတွေ့ရမှာပေါ့နော်ကြည့်တာဆိုရင်တော့အခုဒီနေရာမှာဆိုရင် stabilizing လုပ်နေပြီ stabilizing လုပ်နေတဲ့အခါကျတော့ကျွန်တော်တို့ဒီဗီဒီယိုကလေးတစ်ခုကိုအသေးစားလေးကြည့်တဲ့အခါမှာကျတော့အဲကျွန်တော်ဒီ warp stabilizer အဖက်ကိုပိတ်အဲခဏလေးပိတ်ပြမယ်ဒါဆိုရင်ဒီလိုမျိုးဖြစ်တော့မယ်အဲသူ့ကိုပြန်ဖွင့်မယ်ဆိုရင်ဒီလိုမျိုးzoom in zoom out လောက်တော့တာကိုတွေ့ရမှာဖြစ်ပါတယ်ဒီမှာဒါဆိုရင်အဲဒီလိုပုံစံမျိုးပေါ့နော်နည်းနည်းလေးသူက size ကြီးတော့တာပေါ့နော်အဲ့လိုဆိုတော့ကျွန်တော်တို့ကနေပြီးတော့အခုကျွန်တော်တို့လောက်ထားတာ stabilize crop auto scale ဆိုပြီးတော့သုံးမျိုးရှိတယ်အဲ့နေရာမှာကျွန်တော်တို့ရယ်အဲဒီကောင်လေးကိုနေလိုက်တဲ့အခါမှာကြတော့stabilize synthesize ashes ဆိုတာရှိတယ်ပြီးတော့ stabilize and cross ဆိုတာရှိတယ် stabilize and cross လုပ်လိုက်တဲ့အခါကျတော့သူကဘယ်လိုဖြစ်သွားလဲဆိုတော့အရင်ကြီးသူကသေးသွားတယ်သူကဒီလောက်ထိကိုသူက stabilize လုပ်လိုက်တာပေါ့နော် stabilize and cross ဖြစ်သွားတယ်ဆိုရင်အရင်ကသေးသွားတယ်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်ကဒီကောင်လေးနဲ့မတုံ stabilize only လုပ်မယ်ဆိုရင်ဘယ်လိုဖြစ်နေမလဲဆိုတော့ကြည့်လိုက်ပါ
stabilize လုပ်တဲ့နေရာလေးပေါ့နော်အဲ့လို့ဆိုရင်ကျွန်တော်တို့ကဒီ stabilize only ကိုမသုံးမနဲ့ stabilize crop auto scale ကိုသုံးမယ်ဆိုရင်ဒီလိုပုံစံမျိုးဖြစ်မယ်ဖြစ်လို့ကောင်းတော့မယ်ဒါဒီလိုပုံစံမျိုးပေါ့နော်ကဲတော့တခါကျွန်တော်ကဒီအောက်မှာ stabilizeSynthesize edges ကိုနေလိုက်မယ်ဆိုရင်ဘယ်လိုဖြစ်သွားမလဲဆိုတော့ play ကြည့်ပါမယ်သူက stabilizing လုပ်နေရှိမှနေနေဆောင်ပြရမှာပေါ့နော်အဲ့လိုဆိုရင်ဒီ edge တွေကိုဒီမှာကြည့်ပြလိုက်ကျွန်တော်တို့ကဒီနေရာမှာ full ဆိုတာကိုရွေးထားမယ်အစားကျွန်တော်တို့1 by 14 1 by 4နဲ့နေပြီးတော့ရွေးပေးပါ quarter နဲ့ရွေးပေးပါ play ကြည့်ပါမယ်ပါဒီနေရာမှာ crop ပြင်တာကိုကြည့်ရအောင်နော်ဒါဆိုရင်ကျွန်တော်တို့ကရွေးချင်ရမယ့်ဟာကြတော့အဓိကဒီကောင်လေးပေါ့နော် stabilize crop ကိုလည်းကျွန်တော်တို့က auto လုပ်မယ်နောက်ပြီး scale ကိုလည်း automated လုပ်တော့မယ်အရန်ကိုကောင်းပါတယ်ဒီဟာလေးနဲ့ပဲ recommend ပေးပါတယ်နောက်တစ်ခုက preserve scale ဆိုတာကြတော့ scale ကိုသိ scale ကိုထိန်းသိမ်းတာပေါ့နော် scale အရန်လုံးနေမှာဆိုလို့ကျွန်တော်တို့ကဒီတော့ preserve ထိန်းသိမ်းလိုက်တာဖြစ်ပါတယ် scale အရန်ဟိုအပြင်နေမှာဆိုလို့ပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့အရင်အဖက်နဲ့နေပြီးတော့ရှင်းကြည့်မယ်ဆိုရင်တော်တော်လေးဟောနေနေတာကိုကြည့်ရမှာဖြစ်ပါတယ်ကဲအဲ့ဒီနေရာမှာကျွန်တော်ဘယ်ဟာကိုအဓိကသုံးမလဲဆိုတော့ဒီနေရာမှာ preserve scale ကိုလည်းကျွန်တော်သုံးစီရမလို့ပုံမှန်ပဲထားမယ်ပြီးရင်နောက် smoothness ကို50အနေထားပေါ့နော်50ကိုကျွန်တော်တို့ကနေပြီးတော့85လောက်ထားမယ်85လောက်ထားပြီးတော့ကျွန်တော်ပထေးကြည့်မယ်ပြီးတော့ smooth motion ရယ် no motion ဆိုပြီးတော့ရှိတယ် smooth motion ကိုရွေးထားတဲ့ပုံစံမျိုးနဲ့ no motion ကိုရွေးတဲ့ပုံစံမျိုးကိုကျွန်တော်နမူနာလေးကိုရှင်းပြအောင်မှာဖြစ်ပါတယ်ဒါဆိုရင် no motion motion မပါဘူးပေါ့နော် motion မပါတဲ့ stabilizing ကိုလုံးဝလဲဆိုတဲ့အခါကျတော့ဘယ်လိုဖြစ်သွားမလဲဆိုတော့သူကဒါကြောင့် motion မပါတဲ့အဲ့ဒါပေါ့နော်ကဲဒါဆိုရင်တော့နောက်ထပ်တစ်ခုက smooth motion ကိုသုံးထားမယ်ဆိုရင်ရှော့မွေးဆိုဖြင့်ပေါ့နော်ကျွန်တော်တို့ဒီ smooth motion ကတော့ကျွန်တော်မသုံးလို့မရဘူးဖြစ်ပါတယ်သူကကျွန်တော်ဒီ video ကလေးတစ်ခုကို stabilizing လုပ်နေတဲ့အခါကျတော့ smooth motion ကိုသုံးထားလို့ရှိရင်လုပ်ပေမဲ့လည်းသူကအရင်လက်တုံခါမှုမဖြစ်ပေနဲ့ကျွန်တော်ငြိမ်ငြိမ်လေးသူတော့တာကိုပြရမှာနောက်တစ်ခုက method ဆိုတဲ့နေရာမှာကျွန်တော် position ရှိမယ် position scale rotation ရှိမယ် perspective ရှိမယ်ပေါ့နော်အဲ့နေရာမှာ method ဆိုတဲ့နေရာမှာ subspace warp ကိုရွေးထားပေးရမှာဖြစ်ပါတယ် subspace warp ကိုမရွေးထားလို့ရှိရင်အကယ်၍ position scale rotation ကိုသာရွေးထားမယ်ဆိုရင်တော့ကျွန်တော်ဘယ်လိုဖြစ်လာမလဲဆိုတော့စမ်းကြည့်အောင်သူကလည်း automated position လုပ်ပေးတယ် scale လုပ်ပေးတယ် rotation လုပ်ပေးတယ်ဒီ method လေးပေါ့နော်ကဲဒါဆိုရင်ကျွန်တော် subspace warp နဲ့နေပြီးတော့အသုံးပြုခြင်းမယ်ဆိုရင်ဒါဆိုရင် subspace warp နဲ့အသုံးပြုတာပေါ့နော်သူ့ကိုပလဲကြည့်ပါမယ်ကဲဒါဆိုရင်တော့သူ့ကိုကျွန်တော်တို့ကနေပြီးတော့ web stabilizer မသုံးမနဲ့နမူနာလေးလုပ်ကြည့်ပါမယ်ဟာဒီမှာအရင်တုံခိုင်းတာကိုပြရမှာလက်ကအရင်လုံးရပါတော့ကဲဒါကတော့ကျွန်တော်ကဒီ web stabilizer နဲ့ပတ်သက်ပြီးတော့ရှင်းပြတော့တာပဲဖြစ်ပါတယ်အဲဒီကြောင့်သူကြောင့်သားတွေအကုန်လုံးဒီဗီဒီယိုသင်္ကန်းသားကိုအဲကိုကိုတိုင်း live လုပ်ကြည့်ဖို့လိုပါတယ်အဲ့ခါမှကြာတော့ကျွန်တော်တို့ဒီ web stabilizer သုံးထားတဲ့ footage နဲ့ web stabilizer မသုံးထားတဲ့ footage ရာဘာတွေကွာခြားမှုရှိလဲဆိုတာရောကွာကိုပို့ပြီးတော့တိတာမြင်တာလာမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆွေးနွေးကြပါမယ်